ရှင်နေရန်ကုန်မြန်နှာဖုံးသတင်းဆောင်ကဦးစွာတင်ပြမယ့်သတင်းကတော့ရုရှားနိုင်ငံရော့စ်ကွန်ခရက်ရှင်နီမြုံနယ်မှုရန်မုံငွေအဖွဲ့နဲ့နားလည်မှုစာချုပ်လာလက်မှတ်ရေးထိုးတဲ့သတင်းဖြစ်ပါတယ်ရှင်နီမြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကန်ဆောဟာရုရှားနိုင်ငံရော့စ်ကွန်ခရက်ရှင်နီမြုံနယ်မှုရန်မုံငွေအဖွဲ့ရဲ့ညွှန်ကြားရေးမ
ိုင်းကနေပြည်တော်မှာလက်ခံတွေ့ဆုံကြောင်းသိရပါဗျ။အဲ့ဒီလိုလက်ခံတွေ့ဆုံပြီးနောက်ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနနိုင်ငံသားစီးပွားဆက်သွယ်ရေးဦးစီးဌာနနဲ့ရော့စ်ကွန်ဂရက်ရင်းနှီးမြှုပ်နှံမှုရန်ပုံငွေအဖွဲ့တို့ကြားကုန်သွယ်မှုနှင့်အင်းဒီမြုံနှံမှုပူပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစာချုပ်လာအလက်မှတ်ရေးထိုးကြကြောင်းသိရပါတယ်။ဒါအပြင်မြန်မာရုရှားနှစ်နိုင်ငံကြားကုန်သွယ်မှုနှင့်အင်းဒီမြုံနှံမှုအမြင့်တင်ရေးခရီးသွားကဏ္ဍ၊စိုက်ပျိုးရေးကဏ္ဍ၊သက်တူကဏ္ဍ၊စက်မှုကဏ္ဍ၊လျှက်စေးကဏ္ဍ၊စွမ်းအင်ကဏ္ဍ၊ရင်ကျေးမှုနှင့်ပညာရေးကဏ္ဍများတွင်ပူပေါင်းဆောင်ရွက်ရေးတို့ကိုလည်းဆွေးနွေးကြကြောင်းသိရပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့မြို့တော်တန်ရှင်တရားတရရဲ့လုပ်ငန်းများရန်ကုန်မြို့တော်ဝန်စစ်ဆေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစည်းအဝေးဝင်ကြီးရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဖိုးထေဟာဒုတိယမြို့တော်ဝန်အတူရေးမှုကော်မတီဝင်များဌာနမှုများနဲ့တာဝန်ရှိသူများလိုက်ပါလျက်နိုဝင်ဘာလ10ရက်နေ့ပိုင်းကရန်ငင်းမြို့နယ်15ရပ်ကွက်မိုးကောင်လန်းခုနှစ်ပင်လေချောင်းရေစီးလာကောင်းမွေရဆောင်ရွက်နေမှုကို၎င်းကမာရည်မြို့နယ်တရတော်တောင်ရပ်ကွက်ဟန်တာဝရီလမ်းရှိအယိုးရောက်ကအထူးကိုစေယုံကြီးအတွင်းတန်ရှင်းတရားတရရေးဆောင်ရွက်ထားရှိမှုနဲ့စမ်းကြောင်းမြို့နယ်ဗဟိုလန်းကျွန်းတော်မြောက်ရပ်ကွက်ရှမ်းလန်းစီအတွင်းဈေးရောင်းဈေးဝယ်ပြုလုပ်နေမှုတို့ကို၎င်းလက်လက်ချူစစ်ဆေးပြီးလိုအပ်သည့်များမှာသာဖြည့်စီဆောင်ရွက်ပေးကြောင်းသိရပါတယ်။ဒီသတင်းကိုတော့တင်မောင်မောင်နဲ့ညာလင်းထထုတ်ကပေးပို့ထားဖြစ်ပါတယ်ရှင်။